က်ပြည်နယ်မြောက်ပိုင်းလာရှိုးခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနနှင့်မြို့နယ်ပြည်ဆိုင်နှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနတို့ပူးပေါင်း၍ပြည်သူများမိဂိုမြင့်ွေအန်ဒီရဲနှင့်ပတ်သက်သည့်အသိပညာဗဟုသုတများရရှိစေရန်ရည်ရွယ်၍မိဂိုမြင့်ွေအန်ဒီရဲအသိပညာပေးဆွေးနွေးပွဲတောက်ရှိုးအစည်းအဝေးရိုက်ကူးခြင်းကိုမြို့နယ်လူထုအခြေပြုဗဟုဌာန Community Center ခန်းမ၌ဇမန်နေ့နံနက်ပိုင်းအချိန်ကဆောင်ရွက်ခဲ့ကြောင်းသိရပါသည်ဆွေးနွေးပွဲတွင်ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှဦးစီးရာရှိဒေါ်ပွင့်ဖြူစင်မြင့်နှင့်မြို့နယ်ပြည်ချိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်ရီသိန်းတို့ကမိခိုးမြင့်ွေညဉ့်ညမ်းမှုဖြစ်စဉ်များအကြောင်းနှင့်ဖြစ်ပေါ်ရသည့်အဓိကအကြောင်းရင်းများမိခိုးမြင့်ွေ၏ဆိုးကျိုးတက်ရောက်မှုများမိခိုးမြင့်ွေညဉ့်ညမ်းမှုလေတုညဉ့်ညမ်းမှုဖြစ်ပေါ်စေသည့်အကြောင်းအရာများနှင့်စံမာရေးအကျိုးဆက်များကမ္ဘာမိခိုးမြင့်ွေညဉ့်ညမ်းမှုဆိုင်ရာပြဿနာများနှင့်မြန်မာနိုင်ငံ၏မိခိုးမြင့်ွေညဉ့်ညမ်းမှုဆိုင်ရာအခြေအနေများမိခိုးမြင့်ွေနှင့်လေတို့ညဉ့်ညမ်းမှုချုပ်တင်ကာကွယ်ရန်အချက်များအားအပြန်အလှန်ဆွေးနွေးခဲ့ကြောင်းသိရပါသည်မိခိုးမြင့်ွေညဉ့်ညမ်းမှုအန္တရာယ်ကြောင့်လည်းပတ်သက်ပြီးတော့ရှင်းလင်းဆွေးနွေးသွားမယ်သူကတော့ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှတာဝန်ရှိသူတူဦးကိုဖိတ်ခေါ်ထားပါတယ်ရှင်ရှင်ဟုတ်ကဲ့ရှင်ဒီမိခိုးမြင့်ွေညဉ့်ညမ်းမှုဆိုတာကတော့ဒီရဲ့လေထုအထဲမှာပေါ့နော်ဖုံမုံနေရဲ့ရင်ငွေတွေရဲ့အလွန်သေးငယ်သောအမုံအမွားနဲ့အခြားဓာတ်ငွေတွေရောနှောပါဝင်နေတဲ့ဖြစ်စဉ်ကိုမိခိုးမြင့်ွေညဉ့်ညမ်းမှုလို့ကျွန်တော်တို့ခေါ်ဆိုသတ်မှတ်ပါတယ်ရှင်။ရှင်ဒီရဲ့မိခိုးမြင့်ွေညဉ့်ညမ်းမှုကိုဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းတွေကတော့တဘာဝအလျောက်တောမီးတွေလောင်ကျွမ်းတာမီးတောင်တွေပောက်ကွဲတာကနေထွက်လာတဲ့အခိုးငွေတွေကြောင့်တော့၎င်းဆိုင်ရုံအလုံးယုံကနေစွန့်ထုတ်တဲ့အခိုးငွေတွေတော်ရင်နေဒီရဲ့ဆိုင်ကယ်တွေပေါ့နော်အဲ့ကနေထွက်တဲ့အခိုးငွေတွေဒီဇယ်ဓာတ်ဆီအင်ဂျင်တွေကနေထွက်ရှိတဲ့အခိုးငွေတွေရဲ့အမိုက်ပုံတွေမီးလောင်ခြင်းစွန့်ပစ်အမိုက်တွေမီးရှို့ခြင်းကနေထွက်တဲ့အခိုးငွေတွေကြောင့်လည်းမိခိုးမြင့်ွေညဉ့်ညမ်းမှုကိုဖြစ်ပေါ်စေတယ်ဟုတ်ကဲ့ပါဆက်မရှင်အဲ့ဒါဆိုလို့ရှိရင်ဒီခုနတော့ဖြစ်ပေါ်တဲ့အဓိကအကြောင်းရင်းတွေကိုဟိုဆွေးနွေးသွားပြီးပေါ့ဒါဆိုရင်ဒီမိခိုးမြင့်ွေရဲ့ဆိုးကျိုးတက်ရောက်မှုကရောဘာတွေရှိလာနိုင်လဲပေါ့ဒါမျိုးလည်းအနေငယ်ဆွေးနွေးပေးပါအောင်ရှင်ဆက်မဒီရဲ့မိခိုးမြင့်ွေညဉ့်ညမ်းမှုကြောင့်ဆိုးကျိုးတက်ရောက်မှုတွေအများကြီးရှိနိုင်ပါတယ်ရှင်ဒီရဲ့မိခိုးမြင့်ွေညဉ့်ညမ်းမှုဖြစ်ပေါ်တဲ့ပတ်ဝန်းကျင်မှာရှိတဲ့အပင်နဲ့တိရစ္ဆာန်များအသက်ရှင်ရည်တည်ဖို့တွေအခက်အခဲတွေရင်ဆိုင်ရမယ်မိခိုးမြင့်ွေတွေအုံဆိုင်နေရင်သွာလာတွေအတွက်လည်းမြင်ကွင်းတွေမထင်ရှားတဲ့အတွက်ရင်အန္တရာယ်တွေရှိမယ်လေရင်တွေပါတယ်ဆိုရင်လည်းဆင်းသက်ဖို့အတွက်ခက်ခဲတာတွေကြုံမယ်ပေါ့နော်တော်မီလောင်ကျွမ်းခြင်းတော်မီရှို့ခြင်းတွေကြောင့်တော်ရန်တိရစ္ဆာန်တွေရဲ့ငကိုနေထိုင်တဲ့ဂီဟာစနစ်နေရင်ဒေသတွေပျောက်ဆုံးလာမယ်ဇီဝမျိုးစုံမျိုးကွဲတွေရှားပါးလာမယ်ပြီးတော့သူတို့ရဲ့သဘာဝဂီဟာစနစ်ကိုထိခိုက်လာမယ်စာနယ်ရိခါတွေရှားပါးမယ်မိခိုးမြင့်ွေကြောင့်လေထုညဉ့်ညမ်းမှုတွေကိုဖြစ်ပေါ်စေမယ်ပေါ့နော်ဒီရဲ့လေထုညဉ့်ညမ်းမှုကလည်းရာသီဥတုပြောင်းလဲမှုကိုတိုက်ရိုက်အကျိုးသက်ရောက်စေပါတယ်အဲ့လိုဆိုးကျိုးတွေကိုဖြစ်စေပါတယ်ရှင်နောက်ပြီးတော့မှဒီဖြစ်ပေါ်လာတဲ့ဒီလေထုညဉ့်ညမ်းမှုတွေကြောင့်ကျန်းမာရေးရဲ့အကျိုးဆက်တွေကရောဘယ်လိုဖြစ်ပေါ်လာနိုင်လဲပေါ့ဒါလေးကိုလည်းဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ရှင်ဒီရဲ့လေထုညဉ့်ညမ်းမှုကြောင့်ဖြစ်ပေါ်နိုင်တဲ့ကျန်းမာရေးအကျိုးဆက်တွေဆိုရင်တော့ကျန်းမာရေးကိုအများကြီးထိခိုက်စေနိုင်ပါတယ်ကျမတို့တွေဒီကျန်းကျန်းမာမာရှင်သန်ရည်တည်ဖို့အတွက်တန့်ရှင်းတဲ့လေကမရှိမဖြစ်အရေးကြီးတယ်လေနော်ဒီလေထုညဉ့်ညမ်းခြင်းကြောင့်ဘာတွေဖြစ်မလဲဆိုရင်လူသားတွေရဲ့ကျန်းမာရေးကိုများစွာထိခိုက်စေမယ်နှလုံးသွေးကြောနဲ့သက်ဆိုင်တဲ့ယောဂါတွေအသက်ရှူလမ်းကြောင်းနဲ့သက်ဆိုင်တဲ့ယောဂါတွေကိုဖြစ်စေမယ်စီးချိုယောဂါတွေစိတ်ဖောက်ပြန်ခြင်းတွေတင်းမှုဆိုင်ရာဖွံ့ဖြိုးတိုးတက်မှုအားနည်းခြင်းညင်ရင်နိုင်ပါချင်းအဲ့ဒါတွေကလည်းလေထုညဉ့်ညမ်းခြင်းကြောင့်ဖြစ်စေတတ်ပါတယ်။တနစ်ဆိုရင်ကဘာတဝင်းမှာရှိတဲ့တနစ်လျင်ကဘာတဝင်းရှိလူဦးရေ9တန်းခန့်ကအရွယ်မတိုင်မီမှာလေထုညဉ့်ညမ်းခြင်းကြောင့်တည်ဆုံနေရပါတယ်။လူတရိစ္ဆာန်အပင်တွေရဲ့ ecosystem ကိုလည်းပျက်စီးစေပါတယ်။ကဘာကြီးပူနွေးခြင်းတွေအဆစ်မိုးတွေရာသွန်းခြင်းတွေကလည်းလေထုညဉ့်ညမ်းခြင်းရဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်ပါတယ်ရှင်။ဒီညီမတို့မြန်မာနိုင်ငံအနေနဲ့ဆိုလို့ရှိရင်တော့ဒီမိခိုးမြင့်ွေနဲ့ပတ်သက်ပြီးဘလို့တွေအခြေအနေတွေရှိလဲပေါ့နော်ရှိလဲဆိုရင်ကျို့တုတည်င်းချက်လက်တွေရမြန်မာနိုင်ငံမှာဒီရဲ့မိခိုးမြင့်ွေညဉ့်ညမ်းမှုတွေကပွင့်လင်းရသည်တွေဖြစ်တဲ့ February, March, April အဲ့လတွေမှာအများဆုံးမိခိုးမြင့်ွေဖြစ်ပွားလေးရှိပါတယ်။မြန်မာနိုင်ငံအတွင်းမှာတိုင်းဒေသကြီးပြည်နယ်လိုက်ဖြစ်ပွားတဲ့မီးလောင်ကျွမ်းမှုအခြေအနေတွေမှာရှမ်းပြည်နယ်မှာအများဆုံးဖြစ်ပြီးတော့မီးလောင်ကျွမ်းမှုရဲ့အဓိကအကြောင်းရင်းတွေကအမိုက်မီးရှို့ခြင်း၊စိုက်ပျိုးရေးလုပ်ငန်းကနေထွက်တဲ့အမိုက်တွေ၊ရိုးပြက်တဲ့စပက်ခွန်တွေမီးရှို့တာတွေ၊တောင်ရာချဲ့ထွင်ရန်တော်မီးရှို့ခြင်းတွေကြောင့်ဒီရဲ့ရှမ်းပြည်နယ်မှာမီးခိုးမြင့်ွေအများဆုံးဖြစ်ရတယ်ဆိုပြီးလေ့လာတွေ့ရှိရပါတယ်ရှင်ညီမတို့နိုင်ငံအနေနဲ့ပြန်ပြီးတော့မှဆန်းစစ်ကြည့်မယ်ဆိုလို့ရှိရင်လေထုညဉ့်ညမ်းမှုကအမျိုးနှစရှိတယ်ပေါ့နော်လေထုညဉ့်ညမ်းမှုဘယ်လိုလဲဆိုလို့ရှိရင်ကတော့အိမ်တွင်းမှာရှိတဲ့အိမ်တွင်းလေထုညဉ့်ညမ်းခြင်း
indoor air pollution နဲ့ပြင်ပလေထုညဉ့်ဉန်းခြင်း outdoor air pollution ဆိုပြီးလေထုညဉ့်ဉန်းမှုအမျိုးအစားနှစ်မျိုးရှိပါတယ်ရှင်။ကျွန်မအနေနဲ့ထပ်မံဖြည့်ဆွက်ပြီးဆွေးနွေးရမယ်ဆိုရင်တော့ဒီအသက်ရှူလမ်းကြောင်းဆိုင်ရာယောဂတွေဖြစ်ပေါ်ပြီးနှစ်စဉ်လူဦးရေနှစ်တန်းကျော်လဲတည်ဆုံးတဲ့အဲ့ထရမှာ8000ခန်းကအသက်5နှစ်အောက်ကလေးတွေဖြစ်တယ်ပေါ့နော်ဒါကျမတို့ရဲ့မျိုးဆက်တစ်တွေလည်းဖြစ်တဲ့အတွက်ကျမတို့ပို့ပြီးအလေးထားသင့်တယ်ပေါ့အဲ့ဒီအတွက်အိမ်တွင်းလေထုညဉ့်ဉန်းမှုရှော့ချမဲ့နီလန်းလေးတွေကိုရှာဖွေပြီးတော့မှပြုလုပ်စီချင်ပါတယ်ပြီးတော့အိမ်တွင်းလေထုညဉ့်ဉန်းမှုဖြစ်စေတဲ့ဒီခုနပြောသလိုအမွေးတိုင်းထွန်းတာတွေစလိတ်တောက်တာတွေထင်းမီသွေးမီဖို့တွေသုံးမယ်ဆိုလို့ရှိရင်လေဝင်လေထွက်ကောင်းအောင်အလင်းရောင်လေဝင်လေထွက်ကောင်းစေမယ်လေဝင်လေထွက်ကောင်းမှုစေခြင်းနဲ့အလင်းရောင်အပူချိန်စုထိုင်းစားအဲ့ဒါတွေကိုတတိပြုပြီးတော့အားလေးတွေနဲ့အညီပေါ့နော်စနစ်တကျဆောင်ရွက်ပါကြံကြံမမဖျောင်းအိမ်တွင်းအိမ်ပြင်တန့်ရှင်းမှုအထုကယူပြုဆောင်ရွက်ပြီးအိမ်ပတ်ဝန်းကျင်မှာတစ်ပင်တွေကိုစနစ်တကျစိုက်ပျိုးပါတစ်ပင်တွေအလေးကိုတန့်စင်ပေးတဲ့အတွက်တစ်ပင်တွေကိုစိုက်ပျိုးပြီးပါအားလေးကိုပဲဖြည့်ဆွက်အကြံပြုချင်ပါတယ်ရှင်ဟုတ်ကဲ့ယခုလိုအသိပညာဘူတုဒ္ဒတွေများစွာရရှိစေမယ့်အကြောင်းအရာလေးတွေကိုပြည်သူစာကြည့်တိုင်း page နဲ့ relax sunny pages မှာစဉ်ဆက်မပြတ်တင်ဆက်ပေးမှာဖြစ်လို့စောင့်မျှော်အားပေးကြည့်ရှုကြပါအောင်ရှင်ဒီတဲ့ရင်ကိုတော့တိန်နေမျိုးနဲ့ကကြိုက်ကူးပေးပို့ထားတာဖြစ်ပါတယ်ရှင်